Hallelujah ဘုရားရှင်နာမဘုန်းကြီးပါစေဒီနေ့ပြန်လည်ပြီးတော့ကိုးကွယ်ခွင့်ရတာကျေးဇူးတော်တက်ကြောင်းဖြစ်တယ်အာမင်ကျွန်တော်တို့ဒီခုနဆရာကျော်စိန်လည်းကျွန်တော်ပြောခဲ့ပြီးပြီကျွန်တော်ပြင်ဆာမှာခရစ်စမတ်သက်လုပ်တာကတော့ဒီပထမအဆုံးအတွေ့အကြုံလည်းဖြစ်တဲ့အတွက်ကျွန်တော်တို့လူတချို့အရန်ပင်ပန်းကြတယ်ကျွန်တော်တို့မိသားစုတွေလည်းတချို့လိုက်လာပြီးတော့မန္တလေးကနေရှိတဲ့ပြင်ဆာမှာကျွန်တော်တို့ခရစ်စမတ်အစီအစဉ်တဲ့အင်္ဂလိပ်တရားကိုဟောပြောခွင့်ရခဲ့တာဖြစ်တယ်အာမင်အဲ့ဒီခါကျတော့အဲ့မှာရှိတဲ့ဒီရွာလူကြီးတွေနဲ့ရွာသားတွေကလည်းအရန်ဝမ်းသာကြတယ်ကျွန်တော်တို့အစီအစဉ်ပြီးတာနဲ့လာမယ့်နှစ်တိမ်မှာလည်းပြန်လည်ပြီးတော့လာလုပ်ပေးပါဆိုတော့ကြိုပြီးတော့တောင်းဆိုထားတာဖြစ်တယ်ဟာလေလုယာအဲ့တော့ဘာလဲဆိုဒီဥစ္စာကကျွန်တော်ရဲ့ဖခင်ရဲ့မြတ်တာဖခင်ရဲ့ကျေးဇူးတော်ဖခင်ရဲ့နှုတ်ကပတ်တော်ဟာလူတွေရဲ့နှလုံးသားထဲကိုရောက်သွားတယ်ဆိုတော့ကိုကျွန်တော်မြင်တွေ့ရတယ်အာမင်ဒါကြောင့်ကျွန်တော်တို့လူငယ်လေးတွေလည်းတချို့တွေအရန်ပင်ပန်းသွားကြပြီနော်ဒါကြောင့်မို့တိုးတော်လဲကျွန်တော်ပြောချင်တယ်God is able ဖခင်တတ်ဆွမ်းတဲ့ဖခင်ရှင်ဖြစ်တယ်ဟာလေလုယာအခြေအနေတွေအကြောင်းအရာတွေကတော့ကျွန်တော်တို့ကိုတားဆီးနေတယ်ကျွန်တော်တို့ကိုမဖြစ်ဖို့အတွက်အကန့်အသတ်လေးတွေလုပ်နေတယ်ဒါပေမဲ့လေဖခင်ကတတ်နိုင်တဲ့ဖခင်ရှင်ဖြစ်တော့ကြောင့်မဖြစ်နိုင်တဲ့အခြေအနေကိုဖြစ်အောင်လုပ်သွားပေးတဲ့ဖခင်ရှင်ဖြစ်တယ်ဟာလေလုယာအာမင်နေရအချိန်နာယီငွေကြေးမှစ၍ကျွန်တော်တို့ဒီနေ့ဝန်ခံရတဲ့ year of able နော်တတ်ဆွမ်းတဲ့နေ့ဖခင်တတ်နိုင်တယ်နော်ဖခင်တတ်နိုင်တော်မူတော့အမှုပါလေမရှိဘူးလို့ပြောတဲ့အတွက်ကျွန်တော်အားလုံးအတူတကွယေရှုခရစ်တော်ထဲမှာတလုံးတဝတဲ့အားဖြင့်ကျွန်တော်တို့ဒီနေ့ဒီအမှုရာကိုဆောင်ရွက်နိုင်ခဲ့ကြပြီဖြစ်တယ်ဘုရားရှင်နာမဘုန်းကြီးပါစေအာမင်ကျွန်တော်တို့ကိုဗစ်တွေဖြစ်သွားပြီးတော့ကျွန်တော်တို့ဒီအင်္ဂလိပ်တရားတွေမှာဝင်ငှရတော့ဘူးလားကျွန်တော်တို့ခါတိုင်းလှုပ်တဲ့လူမျိုးမလှုပ်နိုင်တော့ဘူးလားကျွန်တော်တို့အမျိုးမျိုးဖြစ်ခဲ့ပေမဲ့ဘုရားကတော့ဘယ်လိုလဲဆိုရင်အဆုံးမှာနဆတော့အမှုနဲ့ကောင်းကြီးပေးတဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာဒါကြောင့်မို့ကျွန်တော်ပြောချင်တယ်ဒီနေ့ဘဝမှာဘလို့အခြေအနေပဲဖြစ်ဖြစ်ဖခင်ပေါ်မှာယုံကြည်တဲ့စိတ်မလျော့သွားစေနဲ့နော်အခြေအနေပေါ်မှာမရက်တည်ပဲနဲ့ဖခင်ကိုအကျွမ်းမဲ့ယုံကြည်မယ်ဆိုရင်ကျွန်တော်ပြောချင်တယ်ကျွန်တော်ဘဝရဲ့အသက်တာတွေထဲမှာဖခင်ကအဆုံးသတ်မှာလပ်ပစွာယောဘရဲ့အသက်တာလိုပဲကောင်းကြီးနဲ့အဆုံးသတ်ပေးမယ်ဖခင်ရှင်ဖြစ်တယ်အာမင်ဖခင်ရှင်နာမတာကြီးဘုန်းကြီးပါစေကျွန်တော်ဒီနေ့ကျမ်းစာလေးတစ်ပိုက်ကိုကျွန်တော်ဖတ်ချင်တယ်ဒီကျမ်းစာကတော့ဒီကဘာဦးကျမ်းကနေဝင်ငါမှာဖြစ်တယ်ကျွန်တော်ခေါင်းစဉ်ပေးထားသလိုပဲမွေစိုးအမျိုးနဲ့မိမအမျိုးဆိုပြီးတော့ကျွန်တော်တို့ဒါလေးကိုကျွန်တော်ပြောပြချင်ပါတယ်အဲ့တော့အပိုက်ငယ်15မှာဒီလိုလေးရေးပါတယ်တင်နဲ့မိမကို၎င်းတင်း၏အမျိုးနွယ်နဲ့မိမအမျိုးနွယ်ကို၎င်းငါသည်ရန်ညိုးဖွဲ့စေမည်သူဒီတင့်ကောင်းကိုကြိတ်လိမ့်မည်တင်ဒီသူ၏ဖနှောက်ကိုကြိတ်လိမ့်မည်ဟုမိန့်တော်မူ၏အဲ့တော့ဒီမှာကျွန်တော်ဘာကိုတွေ့ရလဲဆိုရင်တင်ရဲ့အမျိုးလို့ပြောတဲ့အချိန်မှာဒါကဘု து ကိုပြောနေလဲဆိုရင်မွေကိုပြောနေတာမွေစိုးအမျိုးကိုပြောနေတာဟုတ်ပြီနော်နောက်ကတော့မိမအမျိုးအဲ့တော့ဒီနေရာမှာကျွန်တော်ဘာကိုနားလည်စေချင်တယ်လဲဆိုရင်မိမအမျိုးနဲ့မွေစိုးအမျိုးကိုကျွန်တော်တို့ရဲ့အသက်တာမှာဆင်ခြင်ပြီးတော့ဖခင်ရဲ့ဖွင့်ပြတဲ့နှုတ်ကပတ်တော်တရားကိုကျွန်တော်တို့နားလည်သွားကြရအောင်အဲ့တော့မွေအခုကျွန်တော်စပြီးတော့တွေ့ရတယ်မွေအဲ့တော့မွေဆိုတာဘာတူလဲဆိုရင်ဘလို့လဲဆိုဖခင်ဖန်ဆင်းခြင်းနဲ့မှာအခန်းကြီး3အပိုက်ငယ်တက်မှာကဘာဦးအခန်းကြီး3အပိုက်ငယ်တက်မှာမွေဒီတဲ့ထာဝရဖခင်သခင်ဖန်ဆင်းတော်မူသောမြေတရိษံတကာတို့တဲ့လိမ္မာဒီဖြစ်နော်ကျမ်းစာမှာဘလို့ရေးလဲဆိုရင်မွေဟာတဲ့ဖခင်ဖန်ဆင်းလိုက်တဲ့အထက်မှာတဲ့နော်မြေတရိษံတကာတို့တဲ့လိမ္မာတယ်တဲ့ तू ကဘာလဲဆိုအစင်အရလာတယ်လို့ပြောတာပြီးရင်အယံပန်းတတ်တယ်လို့ပြောတာအဲ့တော့မွေမှာပါရှိတယ်ဆိုလှပခြင်းနဲ့ပန်းနာခြင်းသူ့ရဲ့အသက်တာမှာရှိတယ်ဒါကြောင့်မို့မွေကိုကြည့်လို့ရှိရင်အဲ့ဒီချိန်မှာနော်မွေဟာစာရမဏအသုံးမပြုခင်ချိန်မှာမွေဟာအယံလှပတယ်ဟုတ်ပြီနော်ဒါပေမဲ့မွေဟာဘာလို့လဲဆိုရင်သူ့ရဲ့ကိုယ်ခန္ဓာကိုမတို့ကိုပေးသုံးလိုက်လဲဆိုရင်စာရန်ကိုပေးသုံးလိုက်တဲ့ချိန်ကနေစတင်ပြီးတော့သူ့ရဲ့လှပခြင်းတွေပျောက်ကွယ်သွားပြီးတော့ကျွန်တော်မွေဆိုတာနဲ့အားလုံးကြောက်တာပဲဟုတ်တယ်မလားကျွန်တော်တို့တော်တော်များများကမွေဆိုရင်ကြောက်ပါတယ်နော်မွေကိုချိတာနဲ့ဒီမွေဟာရုပ်ဆိုးတယ်မွေဟာကြောက်စရာကောင်းတယ်လန့်စရာကောင်းဒါပေမဲ့ကျမ်းစာမှာကဒီတော့မှတ်တမ်းမတင်ဘူးမွေဟာတဲ့ဖန်ဆင်းလိုက်တဲ့ထက်မှာအရန်လှပတဲ့တရိษံဖြစ်တယ်အရန်လိမ္မာပန်းတဲ့အရာဖြစ်တယ်ဒါပေမဲ့ဒီလိုပန်းတဲ့သူတယောက်ကဒီလိုလှပတဲ့အသက်တာကဘာကြောင့်မို့လို့နော်လူတွေယွန်းရှားစရာကောင်းတဲ့အသက်တာဖြစ်သွားတယ်လဲဆိုရင်ကျွန်တော်ဒီနေ့ကျွန်တော်ပြောပြချင်တယ်ကျွန်တော်တို့ရဲ့ဖယားသခင်ဖန်ဆင်းထားခြင်းလှပခြင်းတွေကိုဟုတ်ပြီနော်ဖယားကိုအသုံးမပြုတ်ဘဲနဲ့ဖယားကိုနေရာမပေးဘဲနဲ့မွေကိုနေရာပေးတဲ့ချိန်မှာဒီလှပခြင်းတွေဟာဘလောက်ပဲလှပပါစေဟိုနော်ဘလောက်ပဲပန်းတဲ့ဉာဏ်ရည်ရှိနေပါစေနော်ဖယားဖန်ဆင်းခြင်းမှာဖယားကိုနေရာမပေးပဲနဲ့မွေကိုနေရာပေးလိုက်တဲ့အတွက်
လှပခြင်းတွေအလုံးပြောက်ကွယ်သွားတယ်ဒါကြောင့်ကျွန်တော်ကြည့်တဲ့ချိန်မွေနဲ့မိန်းမကြည့်လိုက်မွေကစာတန်ကိုနေရာပေးလိုက်တယ်မိန်းမကယေရှုကိုနေရာပေးလိုက်တယ်မွေကကြိမ်ချင်းကိုခံရပြီးတော့ယေရှုကိုနေရာပေးလိုက်တဲ့အမျိုးသမီးကြတော့မင်္ဂလာရှိတဲ့အမျိုးသမီးဖြစ်သွားတယ်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဒီနေ့ကျွန်တော်ပြောချင်တယ်ဒီကိုခန္ဓာဟာဘာလဲဆိုရင်စာတန်မာနကလည်းလူတွေကိုဒီတိုင်းဟိုပေါ့ကျွန်တော်ငယ်တုန်းက6တလို့ပဲဆိုတာမျိုးမလာဘူးစာတန်မာနစုံစမ်းတယ်ဒါမှမစုံစမ်းဘူးစာတန်မာနရဲ့စုံစမ်းခြင်းမှန်သမျှအားလုံးကဘယ်ကပဲလာလဲဆိုရင်လူအထဲကပဲလာတယ်ဖခင်ကလည်းသူ့ရဲ့လုပ်ကိုဘယ်အထဲကပဲလုပ်လဲဆိုရင်လူအထဲကပဲလုပ်တယ်ဒါနားလဲစေချင်တယ်ဒါကိုကျွန်တော်ရဲ့သက်တာမှာသိဖို့အရင်ကြီးတယ်ကျွန်တော်စာတန်မာနပြောလို့ရှိရင်ဟိုဝိညာဉ်လောကကိုမမြင်နဲ့အဲ့ဒီဝိညာဉ်လောကကမမြင်ရတဲ့သူတွေကနာဝိညာဉ်လောကကသူတွေအားလုံးကရုပ်ရဲ့ကိုယ်ခန္ဓာမှာလာပြီးတော့နေရာယူတာဖြစ်တယ်အဲ့တော့ဒီမှာမွေနဲ့မိန်းမမွေကတော့သူ့ရဲ့ကိုယ်ခန္ဓာကိုဘုရုကိုနေရာပေးလိုက်လဲဆိုတော့ဘုရုပေးလိုက်တယ်လေစာတန်ကိုနေရာပေးလိုက်တယ်အဲ့တော့စာတန်ကိုနေရာမပေးခင်စဉ်းစားကြည့်အရန်လှပတဲ့သူတယောက်ဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့ဖန်ဆင်းခြင်းမှာဖခင်ဖန်ဆင်းထားတဲ့လူတွေအားလုံးလှပတဲ့အသက်တာရှိတယ်ဒါပေမဲ့အရေးကြီးတာပေါ့ဒီကိုယ်ခန္ဓာကိုဘုရုနေရာပေးတယ်လေဒီအသက်တာကိုဘုရုနေရာပေးတယ်လေဒီအသက်တာကိုမာနနေရာမှာပေးမိဘာဖြစ်သွားလဲဆိုရင်ကျွန်တော်ရဲ့လှပခြင်းဖခင်တခင်ရဲ့နှစ်သက်ခြင်းအလုံးစုံဘာဖြစ်ပျောက်ကွယ်သွားပြီးတော့မင်္ဂလာကနေအမင်္ဂလာအသက်တာဖြစ်သွားတာဒါကြောင့်ကျွန်တော်နှိုးဆော်ခြင်းတယ်ကျွန်တော်ကဘယ်တယောက်နဲ့တူတယ်လဲကျွန်တော်ပြောမလို့အားလုံးမေးမနော်မွေးဆိုတာအရင်ကလှသလားမလှဘူးလားပြောဘာနာမှုရှိလားမရှိဘူးလားပြောဘယ်လောက်ထိတောင်လှပတယ်လဲပြောဖန်ဆင်းလိုက်တဲ့တိရစ္ဆာန်တွေအားလုံးထက်ပါလဲတားတယ်ဒီမွေကဒါကြောင့်မို့အရင်တော့မွေကိုချိတာနဲ့အရင်တော့မွေကိုချိတဘောချချဟာလှလိုက်တာအဲ့လိုဖြစ်တာမွေကိုချိဟာပါနလိုက်တာဒါပေမဲ့အဲ့ဒီမွေရဲ့အသက်တာဘာဖြစ်သွားလဲဆိုရင်မနက်ကိုနေရာပိတ်လိုက်တာနဲ့အခုဘယ်လိုလဲပြောမွေကိုတွေ့ဘူးလားအမလေးမဖြစ်ဘူးလားတခါတော့ပြေးတာပဲနော်ကျွန်တော်လည်းမွေစုံနေနဲ့ကြောက်နော်ကြောက်တာတဲ့ယွန်းတာပေါ့သိတယ်မလားအဲ့လိုဖြစ်သွားတာဘာကြောင့်ဒီကိုခန္ဓာတိတ်ရေးကြည့်တယ်ညီကောင်မတို့ဒီကိုခန္ဓာတိတ်ရေးကြည့်တယ်ဒီကိုခန္ဓာမှာနေပယ်နှစ်ခုကနေရာယူနေတယ်မနက်ကလည်းဝင်ချင်တယ်ဘုရားကလည်းဝင်ရောက်ပြီးတော့နေရာယူချင်တယ်ဒါမှယေရှုကဘာပြောလဲငါဟာအကျဉ်သူရဲ့ဘာလဲတကားရှိမှရက်လက်ပြီးတော့မလုပ်နေလေတကားခောက်နေတယ်ငါရဲ့အတန်ကိုကြားပြီးတော့တကားအဖွင့်ငါဘာလုပ်မလဲသူ့ရဲ့အထက်ကိုငါဝင်မယ်အဲ့တော့မွေကဘာဖြစ်သွားသလဲဆိုရင်ဒါလောက်သူ့ကိုဘုရားတခင်အလှပဆုံးဖန်ဆင်းထားပေမဲ့ကြည့်နော်သူ့ရဲ့နေရာပေးခြင်းကမာယွန်းသွားတဲ့အတွက်သူကမွေရဲ့အတုံးတော်ကဖြစ်သွားတယ်သူ့အထဲကိုဝင်တဲ့မွေကလည်းစာတန်ကလည်းအခုနားလည်အောင်ပြောမနော်မွေအမျိုးဟာဘယ်လိုအမျိုးလဲဆိုရင်နံပါတ်1ဘာလဲဆိုရင်မာမာနာရှိတဲ့အမျိုးဟာမွေရဲ့အမျိုးဖြစ်တယ်စာရမဏဟာဖန်ဆင်းတဲ့အချိန်မှာစာရမဏမဟုတ်ဘူးကျွန်တော်ပြီးခဲ့တဲ့ရက်ကလည်းကျွန်တော်ပြောတယ်စာရမဏဆိုတာအခုကျွန်တော်တို့သိနေတော့ဟိုငရဲတဲကနေစိုးသွားတဲ့နေရာကနေပြုတ်ဆိုပေါ်လာပြီးတော့လူဆိုးတယောက်ဖြစ်လာတာမဟုတ်မာနဖြစ်လာတာမဟုတ်စာရမဏကလည်းဖျားတခင်ဖန်ဆင်းတဲ့အချိန်မှာအယံလှပတာသူ့ရဲ့နာမည်ကိုဘယ်လိုခေါ်လဲဆိုဒီလိုလေးခေါ်တာဟေရှာယ14မှာဟုတ်ပြီနော်အခုတော့ကျွန်တော်တို့ကစာတန်ခေါ်တာပေါ့နော်ဖြက်စီးတယ်ပေါ့ဆန့်ကျင်တဲ့လူပေါ့ပုံကန်တဲ့လူပေါ့ဒီလိုခေါ်တာစာတမဏတ်ကိုဒါပေမဲ့သူ့ကိုစာတမဏတ်မဖြစ်ခင်ဘယ်လိုခေါ်လဲဆိုရင်အပိုက်ငယ်7နဲ့မှာအခန်းကြီး14အိုးနတ်နဲ့သားမိုးတောက်ကျဲတင်ဒီကောင်းငင်ကကြလိပြီတကားဘယ်လိုခေါ်လဲဆိုရင်နတ်နဲ့သားမိုးတောက်ကျဲနောက်တစ်မျိုးခေါ်ရင်လူစီဖာရဲ့အတိတ်ဘက်ကလည်းနော်bright star ပဲ bright morning star ပဲ burning star ပဲအရန်လှပါတယ်တောက်ပါတယ်ကျဲပဲသူကဒါကြောင့်မို့ကျွန်တော်တို့ဒီနေ့မွေဆိုးရဲ့လက္ခဏာကဘာလဲဆိုရင်
ဘာဖြစ်သွားတာလဲဆိုရင်ဒီမှာကျွန်တော်တို့ပြောတာငါနော်တင်ကလည်းကောင်းကင်ဘုံတော့ငါတက်မီဖယားသခင်ကြီးကျဲတော့မှာငါပလင်ကိုငါချီးမြှောက်မီမြောက်ဘက်မှာဗျာဒိတ်တော်တောင်ပေါ်မှာငါထိုင်မီမိုးတိမ်ပေါ်မှာငါတက်မီအမြင့်ဆုံးသောဖယားသခင်ကဲတော့ငါနေမီဟုစိတ်အကြံရှိလေပြီဒါကြောင့်မို့ကျွန်တော်ဒီနေ့ကျွန်တော်ပြောချင်တယ်မွေဆိုးမျိုးဆိုတာဘာအမျိုးလဲမာနတက်တဲ့အသက်တာကမွေရဲ့ character ရှိတယ်ဒါကြောင့်မို့ကျွန်တော်ဒီနေ့ကျွန်တော်အရောက်စီတန်းကိုကျွန်တော်ပြောတယ်ဖယားကျွန်တော်တို့ကိုဖန်ဆင်းတယ်လှပတယ်ကျွန်တော်ကိုချီးမြှောက်တယ်ကျွန်တော်ကိုသူများတွေတက်ပိုလှပစေတယ်သူများတွေတက်ပို့ပြီးတော့အောင်မြင်စေတဲ့အချိန်မှာကျွန်တော်ရဲ့အသက်တာမှာတတိထားရမယ်အချိန်ဖြစ်တယ်မာနဆိုတာကျွန်တော်ပြောခဲ့သလိုပဲဟိုးမောင်မိုက်ထက်ကထွက်လာတဲ့သူတယောက်မဟုတ်ဘူးမာနဆိုတာဘေးကထွက်လာလဲဆိုဖယားရဲ့ပလင်ဘေးကနေထွက်လာတဲ့သူတယောက်ဖြစ်တယ်ဘာကြောင့်မာနဖြစ်သွားတာလဲဘာကြောင့်စာတန်ဖြစ်သွားတာလဲဆိုရင်ဖယားကိုဘုံပေးရမယ်စားဖယားသူ့ကိုအနှင်းနဲ့အခွင့်အာဏာတွေအားလုံးအပေါ်မှာသူကဘာဖြစ်သွားတယ်လဲဆိုတော့မာနဝါကြွားသွားတာအဲ့တော့စာရမဏတ်ကိုခဏလို့ကျွန်တော်ကြည့်လို့ရှိရင်ကျွန်တော်အခုတလောဒါပဲပြောနေတယ်နော်ရေစကြည်လအခန်းကြီး28မှာကြည့်ရင် तू ကဘယ်လိုလဲဆိုရင်နော်အပိုက်ငယ်73မှာဘယ်လိုရေးထားလဲလဲအပိုက်ငယ်7မှာဒီလိုလေးပေါ့နော်ပညာနဲ့ပြည့်စုံတင့်တယ်ခြင်းအသေးနဲ့အသေးလက်စုံနေရှင်အေဒီဥယျာဉ်ရဲ့မှာဘုရားသခင်ရှေ့တော်၌နေပြီးတင့်ခေါင်းပေါ်မှာကြောက်နေဥဒ္ဓဖာစိန်မြဲရွဲကြောင်တွေ့နဂါနီလာမြပရမအဆရှိသောကြောက်မြအမျိုးမျိုးတို့ကိုစောင်းလေပြီးရွှေဖြစ်ပြုတ်သောပတ်တပလီတို့ဒီလေတင်ဖွာတော့အရင်၌တင့်ကိုအဖို့ပြင်ဆင်လက်ရှိတင်ဒီဖြန့်၍လွမ်းမိုးသောခေတို့ဖြစ်လေငါအခွင့်နဲ့ဘုရားသခင်တန်ရှင်သောတောင်ပေါ်မှာနေရာကျ၍မိတောက်ကြောက်ကိုတို့တွင်တွာလာရ၏ဖွာတော့နေ့မှစ၍တင့်အဖြစ်ထင်ရှားသောနေ့တိုင်အောင်ပြုလေရာ၌စုံလင်လျက်ရှိကျွန်တော်စာရမဏတ်ရဲ့တတ္တမှာကျမ်းစာကဘယ်လိုပြောလဲဆိုရင်စာရမဏတ်မဖြစ်ခင်မွေဆိုးအမျိုးမဖြစ်ခင် तू ကဘယ်လိုလဲဆိုရင်ပြုလေရာမှာစုံလင်တယ်တဲ့ကြည်စမ်းဘုရားသူ့ကိုအခွင့်ပေးထားတာသူ့ရဲ့ခေါင်းကိုကြည့်လိုက်ကျွန်တော်အားလုံးနှစ်သက်တဲ့ယတနာတွေအားလုံးသူ့မှာရှိတယ်အားလုံးသူ့မှာရှိတယ်ဒါကြောင့်မို့ကျွန်တော်ဒီနေ့ကျွန်တော်ပြောပြချင်တယ်ဒီမွေဆိုးအမျိုးကဘယ်လိုဖြစ်တာလဲဖခင်ရဲ့ချီးမြှောက်ခြင်းဖခင်ရဲ့နေရာပေးခြင်းကိုအတိမတ်မပြုတ်ပဲနဲ့ဟုတ်ပြီနော်ငါမှလုံနိုင်တယ်ငါသိတယ်ငါတတ်တယ်ဖြစ်လာတဲ့အချိန်မှာကျွန်တော်အရောက်စီတိုင်းတတိထားပါဒီနေ့ကျွန်တော်တို့ဘဝမှာကျွန်တော်ရဲ့ဘဝမှာဟုတ်ပြီနော်ကျွန်တော်အောင်မြင်ခြင်းကိုအရန်တောင်းကြတယ်လူတချို့အရန်အောင်မြင်ခြင်းတယ်ဒါပေမဲ့တတိထားမဲ့ချက်ကဘာလဲဆိုရင်ငါအောင်မြင်တဲ့အခါမှာငါချီးမြှောက်ခြင်းရတဲ့အခါမှာငါကောင်းစားတဲ့အခါမှာငါရဲ့နှလုံးသားကဖခင်ကိုချီးမြှောက်တဲ့နှလုံးသားဖြစ်ဖို့တိတ်အရေးကြီးတယ်ဟာလေလုယာအဲ့ဒီဖခင်ကိုဘုန်းပေးတဲ့အသက်တာမရှိဘာဖြစ်သွားတာလဲဆိုတော့ချီးမြှောက်ခြင်းကနေဆွဲချခံရတဲ့အသက်တာဖြစ်သွားတယ်ဒါကိုကျွန်တော်တို့အားလုံးသိယူဖို့အရင်ရေးကြည့်တယ်ကျွန်တော်အမှုတော်ဆောင်တဲ့လူပဲဖြစ်စေကျွန်တော်စီးပွားရေးမှာလုပ်တဲ့လူပဲဖြစ်စေကျွန်တော်နိုင်ငံရေးမှာပဲလုပ်တဲ့လူစေဘယ် area မှာပဲလုပ်လို့ကျွန်တော်ပြောပြမယ်ယေရှုနောက်ကိုလိုက်တဲ့သူတွေအားလုံးကိုဘုရားချီးမြှောက်မှာဖြစ်တယ်ဟာလေလုယာဘုရားသားတွေအားလုံးကိုဘုရားပြောပြီးတော့ဘာမဖြစ်စေဘူးလဲပြောအမီးမဖြစ်စေဘူးဘာဖြစ်စေမှလဲပြောခေါင်းဖြစ်လာမှာဟာလေလုယာဘာအထိပ်ပဲလဲဥဆောင်ရမှာချီးမြှောက်ခြင်းကိုခံရမှာဒါပေမဲ့မမေ့နဲ့စာရမဏဘဲကဖြစ်တာလဲချီးမြှောက်ခြင်းအသက်တာကနေကြာဆင်းလာတာဒါကြောင့်မို့ကျွန်တော်ဒါလေးကိုကျွန်တော်နိုးဆော်ခြင်းတယ်မာနဆိုတာဟိုငရဲကနေထွက်လာတဲ့သူမဟုတ်ဘူးမာနဆိုတာဘုရားရဲ့ပလင်ဘေးကနေဖြစ်လာတဲ့သူတယောက်ဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ဒီနေ့ဘဝရဲ့အသက်တာမှာဖယားကိုဘုံပေးပြီးတော့ဖယားကိုနေရာပေးမဲ့အစားဟုတ်ပြီနော်မွေဟာသူ့ရဲ့လှပခြင်းတွေအားလုံးကိုကြဆင်းတဲ့မာနဖယားကိုစန့်ကျင်ပဲပြုတဲ့သူကိုနေရာပေးလိုက်တဲ့အချိန်မှာမွေမျိုးဟာမာနအသုံးပြုတဲ့သူဖြစ်သွားတယ်မာနအသုံးပြုတဲ့လူဖြစ်သွားတယ်ဒါမှမဟုတ်ကျွန်တော်မေးချင်တယ်မေးမယ်နော်ဖြေရအောင်ဒီနေ့ဒီကိုခန္ဓာဘယ်လိုဖန်ဆင်းထားလဲဘုရားဖန်ဆင်းတာသိချလားသိချတယ်ကျွန်တော်မေးကိုမေးမယ်ဒီကိုခန္ဓာမှာကျွန်တော်သိချလေးမေးချင်တယ်ဘယ်သူကိုနေရာပေးတယ်လဲဟုတ်ပြီနော်ကျွန်တော်ပြောမနော်ကျွန်တော်ခရစ်မတ်ပြောရဲဆိုတာခရစ်မတ်ဆိုတာယူယူလေးပါပဲနေရာပေးခြင်းပဲဘာကိုနေရာပေးတာလဲဖယားကိုနေရာပေးခြင်းပဲအာမင်အာမင်ခမတောက်လျှောက်ကြည့်လိုက်မာရိကဖယားကိုနေရာပေးတာယောသဖယားကိုနေရာပေးတာကျွန်တော်ပြောတဲ့နွားသင်းကုတ်နေရာယေရှုကိုရောက်လာမယ့်နေရာမရှိဘူးတိုးတော့နွားသင်းကုတ်မှာရောက်လာတာဗါလဲနေရာပေးခြင်းပဲဒါကြောင့်ကျွန်တော်တို့ရဲ့ဘဝရဲ့အသက်တာမှာဒီကိုခန္ဓာမှာဘယ်သူကိုနေရာပေးလဲအဲ့ဒီနေရာပေးခြင်းကဘာလဲဆိုကျွန်တော်ရဲ့အနာဂတ်နဲ့ဆိုင်တယ်ကျွန်တော်ရဲ့အနာဂတ်တွေအားလုံးကိုဆုံးဖြတ်တာပါလို့ဆိုဒီကိုခန္ဓာမှာဘသူကိုနေရာပေးတယ်လဲဒါအရင်ဆိုင်တယ်
ဒီကိုခန္ဓာမှာခမည်းပေးလိုက်တဲ့အရာဟာဘာဖြစ်သွားလဲဥပမာဆိုပါစို့ခမည်းမူရစေဝါကိုပေးလိုက်တယ်ခမည်းမူရစေဝါချေချုံဖြစ်သွားတယ်ဒီကိုခန္ဓာမှာခမည်းဒီကိုခန္ဓာကိုအရက်ကိုနေရပေးလိုက်တယ်ဘာဖြစ်သွားမလဲဒီအရက်ရဲ့ဂျုံဖြစ်သွားပြီးတော့အဲ့ဒီရဲ့ကျိုးဆွဲခြင်းနောက်ကိုလိုက်ရတယ်ဒီအတိုင်းမှာကျွန်တော်ရဲ့ကိုခန္ဓာကိုဖျားကိုနေရပေးဖို့အရင်ရေးကြည့်တယ်ဒါကြောင့်မို့တေချာလေးကြည့်မယ်နော်မွေအမျိုးဟာမွေစိုးအမျိုးဟာဘေးကလာတယ်မာမာနာကဖြစ်လာတယ်မွေစိုးမျိုးကဘယ်လိုဖြစ်တာလဲဖခင်ရဲ့ဖန်ဆင်းခြင်းကိုဖခင်ရဲ့ချင်းမြောက်ခြင်းကိုမထီမဲ့ပြင်ပြုပြီးတော့ဖခင်ကိုနေရာမပေးဘဲနဲ့မာနကိုနေရာပေးခြင်းဟာမွေစိုးမျိုးဖြစ်လာဖို့ဖြစ်သွားတယ်ဒါကြောင့်မို့ကျွန်တော်ဒီမှာရှိတဲ့ညီကောင်မောင်နှမတွေအားလုံးကိုကျွန်တော်ထပ်ပြီးတော့ကျွန်တော်ပြောမယ်စာရမဏဟာဟုတ်ပြီနော်စာရမဏဟာအရာခတ်သိမ်းကိုပိုင်တဲ့သူတယောက်ဖြစ်တယ်ဒီလောကမှာကျွန်တော်ကဒီလောက်ထိယုံကြည်တယ်ဘယ်လောက်ထိယုံကြည်လဲဆိုရင်ဖခင်ကဲ့တော့သူနေဖို့ဖြစ်လာဖို့အတွက်သူဟာဖခင်ကဲ့တော့ကောင်းကင်မှာလုံနိုင်တဲ့သူတယောက်ဖြစ်တယ်အဲ့ဒါသိစေချင်တယ်ဟုတ်ပြီနော်သူကဖခင်ကဲ့တော့သူနေမယ်လို့စဉ်းစားလာတာဘာကြောင့်မလဲဆိုရင်သူ့ရဲ့လက်ရှိအခြေအနေကဟုတ်ပြီနော်ဒါကိုရုပ်ပုံပေါ်ပြောတာသူ့ရဲ့လက်ရှိအခြေအနေကဘာလဲဆိုရင်ဘယ်နေရာမှာဆိုရင်သူလက်ဆက်ရင်သူပြောရင်သူလုပ်ရင်အားလုံးဖြစ်နေတဲ့အချိန်ဖြစ်လာတဲ့အချိန်မှာအဲ့ဒီအချိန်သိသိထားဖို့ရည်ကြီးတယ်ကျွန်တော်ဘဝမှာလက်ညှိုးထိုးရရည်ဖြစ်လာတဲ့နေ့အားလုံးအဲ့ဒီလက်ညှိုးဟာကောင်းကင်ကိုပြန်ပြီးတော့လက်ညှိုးထိုးနိုင်တဲ့လက်တွေဖြစ်ပါစေဟာလေလုယာဘုရားကိုပြန်ပြီးတော့ချီးမြှောက်နိုင်တဲ့သက်တာဖြစ်ပါစေဟာလေလုယာအဲ့ဒီမှာအဲ့ဒီအသက်တာကတောက်လျှောက်ဘာဖြစ်သွားတယ်လဲဆိုရင်ဘာဖြစ်သွားတယ်လဲဆိုရင်ဖျားပြုတ်တဲ့အမှုရာတွေအားလုံးကိုဖျက်ဆီးဖို့အတွက်ဖြစ်လာတယ်ဒီစာရမဏဟာအဲ့ဒီကြဆင်းကလေးကနေဖျားလှုပ်တဲ့အကြံစီကိုစန့်ကျင်ဖို့လှုပ်ဖို့ပဲဖြစ်လာတဲ့အခါမှာဒီအမျိုးကိုဘာပဲခေါ်လဲဆိုရင်ကျမ်းစာမှာမွေစိုးအမျိုးလို့လည်းခေါ်တယ်နဂါးလို့လည်းခေါ်တယ်ရှေးမွေဟောင်းလို့လည်းအမျိုးမျိုးခေါ်ပြီးတော့လပခြင်းတွေအားလုံးပျောက်ကွယ်ပြီးတော့ဘာဖြစ်လာလဲဆိုရင်တကယ်ဖျားရဲ့လူသားတွေကိုဆွဲချရုံနဲ့မကောက်လူသားတွေကိုဖျားကဲမဲ့အကြံစီကိုတော့မှတောက်လျှောက်နောက်ရှက်ပြီးတဲ့သူတက်တာဖြစ်လာတယ်ကျင်တော့ once တဲ့နော်ဘဝမှာကျွန်တော်ဒါကြောင့်မို့ကျွန်တော်နှုတ်ရှင်ကျွန်တော်ဘဝမှာမာနကိုနေရာပေးလိုက်ခြင်းဟာအဆုံးထိတိုင်ကိုဆုံးရှုံးဖို့အတွက်ဖြစ်လာတာဖြစ်တဲ့အတွက်ဒီနေ့ကျွန်တော်နှလုံးသားတွေကိုပြန်ဆန်းစစ်ပြီးတော့ဒီနေ့ကျွန်တော်တို့ကအဲ့ဒီဖျားရဲ့အကြံစီကိုဖျက်ဆီးတဲ့မွေစိုးအမျိုးကိုအောင်မြင်ဖို့အတွက်ဘယ်အမျိုးဖြစ်ဖို့လိုလဲဆိုရင်မိန်းမအမျိုးဖြစ်ဖို့ရည်ရည်ကြီးတယ်လက်တလုံးကိုကြည့်တဲ့အခါမှာမွေစိုးအမျိုးဟာအယမ်းစင်ပြေတယ်သူ့မှာပိုင်ဆိုင်မှုကြွယ်ဝမှုရှိတယ်သူ့မှာလှုပ်ဆောင်မှုတွေအများကြီးရှိတယ်ကျွန်တော်ပြောမယ်စာရမဏဟာကောင်းကင်တမန်ဖြစ်တဲ့အတွက်ကြောင့်မို့သူကလင်းတော်ကောင်းကင်တမန်အနေနဲ့ရောင်ဆောင်နိုင်တယ်ဟုတ်ပြီနော်စာရမဏဟာတကိုးရှိလားရှိတယ်စီးစိမ်ရှိလားရှိတယ်နောက်ဆုံးကျွန်တော်ပြောပြမယ်ယေရှုခရစ်တော်ကိုစုံစမ်းတဲ့အခါမှာတော့ကြည့်လိုက်ဘာနဲ့စုံစမ်းတယ်လဲပြောတိုင်းနိုင်ငံလော်ကီစီးစိမ်တွေပြပြီးတော့စုံစမ်းတယ်သူ့မှာအဲ့ဒါရှိတယ်သူ့မှာအခွင့်အာဏာတွေရှိတယ်ဟုတ်ပြီနော်ဒါပေမဲ့ကျွန်တော်ပြောမယ်ဘာမရှိဘူးလေနောက်တစ်ချက်ဘာရှိသေးလဲဆိုတဲ့ဥစ္စာလေးနှုတ်ကပတ်တော်ရှိတယ်စာရမဏကလည်းတိတ်အံ့ဩစရာကောင်းတယ်စာရမဏယေရှုကိုလာပြောတဲ့အခါဘာနဲ့လာပြောတယ်လဲနှုတ်ကပတ်တော်နဲ့လာပြောတယ်ဘာတဲ့လဲဗိမာန်တော်ကနေခုန်ချလိုက်လေကျမ်းစာမှာရေးထားတယ်ဘာတဲ့လဲပြောကောင်းကင်တမန်တွေကမြို့ဘာလုပ်ကြမလဲခြေပင်မဆကြလိမ့်မယ်ပြောတဲ့အခါမှာကြည့်နော်ဒါပေမဲ့နားလေရမယ့်အချက်ကဘာလဲဆိုရင်ကျွန်တော်ဒီနေ့ခေတ်ကာလမှာအလုံးသတိထားမယ့်အချက်ကဘာလဲဆိုနှုတ်ကပတ်တော်ပြောတိုင်းဘုရားသခင်ရှိရလာတာမဟုတ်ဘာကြောင့်မလဲဆိုရင်စာရမဏကလည်းနှုတ်ကပတ်တော်တုံးပြီးတော့ဒါပေမဲ့ဘာလဲဆိုရင်ဒီစာရမဏမှာဘာပါလာလဲဆိုရင်မုတာဆိုတာပါလာတယ်လက်စားခြင်းပါလာတယ်ကျမ်းစာကိုမာယွင်းအောင်သူအနက်ဖွင့်စေတယ်ဒါကြောင့်မို့အေဝါကိုဆွဲချတဲ့အချိန်မှာလဲအေဝါကိုဆွဲချတဲ့အချိန်မှာလဲသူကဘာပြောတာလဲဒီလိုလေးပြောတာနော်ဒီမွေကအားလိမ်မာလွန်းတယ်ပါနတ်လွန်းတယ်နော်ဒါကြောင့်မို့စာရမဏကလည်းသိနော်ကျွန်တော်ပြောပြမယ်ဘသူကိုတုံးရမလဲသူသိတယ်စာရမဏကလည်းရိုးရိုးလူမတုံးဘူးနော်စာရမဏကလည်းအလိမ်မာပါနတ်ဆိုမွေကိုတုံးတာနော်ဒါကိုသတိထားဖို့အရင်ကြီးတယ်ဟုတ်ပြီနော်ဘာပြောတယ်လဲဆိုရင်ဘာလေးပြောလဲတော့စိတ်ဝင်စားဖို့ကောင်းတယ်နော်တင်းတို့ဒီတဲ့ဥယျာဉ်နဲ့ရှိသမျှတော့အပင်တို့ကိုအသီးကိုတဲ့မစားရဟုဧကအမှန်စစ်စစ်ဖျားသခင်မိန့်တော်မူတယ်လောဟုကြည့်နော်ဖျားဘာပြောလဲပြောအေဒီဥယျာဉ်မှာရှိတဲ့အသီးတွေအလုံးကလည်းစားဘာပဲမစားနဲ့လေကောင်းမကောင်းတိကျွမ်းရအပင်တပင်ကိုပဲမစားနဲ့ကျန်တာအလုံးစားဒါပေမဲ့စာရမဏဘာပြောလဲ
ဖခင်မင်းတို့အားလုံးမဆားနဲ့ပြောတတ်လားတဲ့ချင်းနော်ဖခင်စကားကိုနင်းပြီးတော့လဲ့တာကျွန်တော်ပြောပြမယ်မာနရဲ့အလုပ်ကမွေးကလည်းဘာပြောလဲမွေးကလည်းဘာပြောလဲမွေးကလည်းတင်းတို့ဒီဧကမန်တရားမိမဟုတ်အချောင်းမူကထိုအသီးကိုစားတော့နေတဲ့တင်းတို့ဒီမျက်စိပွင့်လျ၍ကောင်းမကောင်းကိုသိ၍ဖခင်တခင်ကဲတို့ဖြစ်ချက်လက်တန်ဒီကိုဖခင်တခင်သိတော်မူသည်ဟုမိမဆို၏ကြည့်တော့ဖခင်ပြောတဲ့စကားနဲ့ဆန့်ကျင်ပဲဒါကြောင့်မို့ကျွန်တော်ပြောမယ်မာနလုံးမဲ့အလုပ်ကဘာလို့လိန်လဲခြင်းပဲအယောင်ဆောင်ခြင်းပဲမုတ်တာသုံးခြင်းပဲဒါမှကျွန်တော်ပြောပြမယ်လူတွေကအဲ့ဒီအလိန်ခံရတော့တိတ်ကြိုက်တယ်နော်ကျွန်တော်ပြောပြမယ်ကျွန်တော်ပြောပြမယ်ကျွန်တော်တို့တွေလေကျွန်တော်တို့ကိုလေမမှန်ကန်ကပြောတဲ့လူကျွန်တော်မကြိုက်ဘူးဟုတ်တယ်မလားကျွန်တော်တို့ကိုလေအချိုတတ်တဲ့လူကျွန်တော်ကြိုက်တယ်အဲ့ဒီအချိုတတ်တဲ့လူတားကြိုက်ပြီးတော့နောက်ဆုံးကျတော့ဘယ်လိုပြောမလဲဆိုရင်မသွားတဲ့ချိန်ကျမှအဲ့ဒီချိန်ကျမှကျွန်တော်ပါဆိုအသေးခွဲတာအဲ့ဒီချိန်ကျမှကျွန်တော်အရန်ယုံတာအဲ့တော့မာနကအမြဲတမ်းပါဆိုလက်စားခြင်းနဲ့အယုံသွင်းပြီးတော့ तू ကလှုပ်တဲ့အတွက်ဒီနေ့ဒီမာနရဲ့ skim သူ့ရဲ့အလေ့လာကိုသိခြင်းအဖြစ်ကျွန်တော်ဒီနေ့အချိန်မှာကျွန်တော်အထူးတစ်ဖြစ်အသင်းတော်တွေကိုကျွန်တော်မှာချင်တာပါလဲဆိုရင်မာနဟာနောက်ဆုံးသောကာလအချိန်မှာဖျားစကားကိုလက်တလုံးချလုတ်ပြီးတော့လူတွေကိုလက်စားနိုင်မယ်ဒါမာနလုတ်တဲ့အမှုဖြစ်တယ်လိန်လေလက်စားခြင်းဟာမာနအမှုဖြစ်တယ်ကျမ်းစာကိုနားမလည်နိုင်အောင်အနက်ဖွင့်မအောင်လုပ်ပြီးတော့ဘဝရဲ့အသက်တာကိုရှောက်လန်းအောင်လုပ်တဲ့အသက်တာဘာလို့လဲဘယ်သူလုပ်တာဆိုရင်မာနလုပ်တာဒါကြောင့်မို့ဒီနေ့ကျွန်တော်ပြောချင်တယ်ခင်ဗျားတို့ကျွန်တော်တို့ကျမ်းစာဖတ်တဲ့အခါမှာဆုတောင်းပြီးတော့ကျမ်းစာဖတ်ပါကျွန်တော်ပြောမလို့ကျမ်းစာဖတ်တဲ့ချိန်မှာဒီထဲမှာဖတ်နေသိချဆုတောင်းပြီးတော့ဖတ်ပါဖခင်ဒီကျမ်းစာကိုနားလည်နိုင်မှုတွေတန်ရှင်တော်ဝိညာဉ်ဖျားဖွင့်ပြပါဟုတ်ပြီနော်အာမင်အဲ့ဒီကဝိညာဉ်တော်ဖွင့်ပြတဲ့နှုတ်ကပတ်တော်ရောက်လာအသက်အဲ့ဒီနှုတ်ကပတ်တော်အသက်ဖြစ်သွားတာမာနဖွင့်တဲ့နှုတ်ကပတ်တော်ပေါ်မှာကျွန်တော်လိုက်လျှောက်သွားတဲ့ချိန်ဘာဖြစ်လဲဆိုရင်ကျွန်တော်ဂရိပြောမှဆိုရင်အယူလွဲ cult ကျွန်တော်ပါလဲဆိုရင်မာယွင်းတဲ့အသက်တာရောက်သွားတာအခုအာဒန်နဲ့အေဝါဘာဖြစ်လို့ကြာသွားလဲဆိုရင်ဖျားပြောတဲ့စကားအနက်လွဲသွားတာအနက်ဖွင့်တော့ကိုလဲပြီးသွားချိန်မှာနော်စားလိုက်တဲ့ချိန်မှာအဖြစ်သားဖြစ်သွားတာဒါပဲဒါကြောင့်မို့ကျွန်တော်ဒီနေ့မွေဆိုးရဲ့အမျိုးကိုကျွန်တော်နားလည်ဖို့အရင်ရေးကြည့်တယ်ဒါကြောင့်မို့ခမတို့ကျွန်တော်ဘောမှာဒီလောကမှာနေထိုင်တဲ့အချိန်မှာစီးစိမ်ပါတိုင်းအသက်မဟုတ်တယ်ဘူးအောင်မြင်ခြင်းပါတိုင်းအသက်မဟုတ်တယ်ဘူးဟုတ်ပြီနော်ဖျားစကားပါတိုင်းအသက်မဟုတ်တယ်ဘူးဒါကိုသတိထားပါဒါကိုသတိထားပါဒါကိုသိချပိုင်းချပါကျွန်တော်ဒီနေ့ဒီချိန်ယုံကြည်လို့ဆွဲချမယ်နည်းကတခြားနည်းလားမဟုတ်ဘူးကျွန်တော်ယုံကြည်လို့ဆွဲချမဲ့ဥစ္စာတွေကရွှေငွေဒါတွေကိုကျွန်တော်မစိတ်မပူယုံကြည်လို့ကိုလုံးဝဆွဲချတာတဲ့အသက်တာကဘာလဲဆိုရင်လုံးဝပြန်လှည့်လာလို့မရတဲ့အသက်တာကဘာလဲဆိုရင်ကျမ်းစာကိုအနက်ဖွင့်မာပြီးတော့အသက်ရှင်သွားရင်အဲ့ဒီလူတွေကဘယ်တော့မှပြန်လာလို့မရအောင်ကျွန်တော်ပြောပြမယ်အရက်တောက်တဲ့လူပြန်လာနိုင်တယ်မွေးဆေးဝါးဆွဲတဲ့လူပြန်လာနိုင်တယ်ကျွန်တော်တကယ်ပြောတော့နော်မွေးဆေးဝါးဆွဲသွားတယ်ပြန်လာနိုင်တယ်ငွေချင်းနောက်လိုက်သွားတယ်အဲ့ဒီလူပြန်လှည့်လာနိုင်တယ်ကျွန်တော်ပြောပြမယ်ဒါပေမဲ့ကျမ်းစာကိုအနက်ဖွင့်မာပြီးတော့အဲ့ဒါကိုလိုက်သွားတဲ့လူကဘယ်တော့မှပြန်မလာဘူးတမိုင်းကိုလည်းကျွန်တော်ကြည့်တဲ့ခါမှာဒီတိုင်းပဲညီကောင်မောင်တို့ခမရတို့ရဲ့အသက်တာမှာ once တစ်ချိန်မနဲ့စကားကိုဝင်ပြီးတော့နေရာယူသွားလို့ရှိရင်ကျွန်တော်ပြောမနော်ပြန်လှည့်လာဖို့အရန်ခက်တယ်ကျွန်တော်ပြောပြမယ်ဒါကြောင့်မို့ကျွန်တော်ကဒီလူတွေအတွက်စိတ်မပူငွေနောက်လိုက်တဲ့လူပြန်လှည့်လာလိမ့်မယ်မွေးစေဝါနောက်လိုက်ပြန်လှည့်လာလိမ့်မယ်ဒါပေမဲ့ဖျားစကားကိုလှည့်စားပြီးတော့အဲ့ဒါကိုယုံကြည်သွားတဲ့အသက်တာကပြန်လှည့်ဖို့သိခက်တယ်ဒါမှမဟုတ်ကျွန်တော်ပြောမယ်ကျမ်းစာဖတ်ရင်ဘယ်လိုဖတ်ပါလဲပြောဆုတောင်းပြီးတော့ဖတ်ပါဟာလေလုယာထပ်ပြောကျမ်းစာဖတ်ရင်ဘယ်လိုဖတ်မလဲပြောဆုတောင်းပြီးတော့ဖတ်ပါဟာလေလုယာအာမင်အာမင်ဘာကြောင့်မို့ကျွန်တော်ပြောနေလဲဖခင်ကလည်းကျွန်တော်ကိုစကားပြောသလိုနောက်တစ်ယောက်ဘယ်လိုလဲစကားပြောနေလဲမာနကလည်းကျွန်တော်ကိုစကားပြောနေတယ်အာမင်ဒါကြောင့်မို့ကျွန်တော်အတန်ကိုပိုင်းခြားတတ်ဖို့အရင်ကြီးတယ်ကျွန်တော်မေးခွန်းမေးမယ်ဖြေရအောင်အာဒံပတ်စံကြောင့်ကြာဆင်းတာလားမဟုတ်ဘူးအာဒံမိုးရစေဝါကြောင့်ဖျားနဲ့ဝေးသွားတာလားလုံးဝမဟုတ်ဘူးဘာကြောင့်မလို့လဲစကားပဲစကားလေးတစ်လုံးပဲဒါကြောင့်မို့ဘာလဲဆိုရင်ကျွန်တော်ပြောပြမယ်ဒီအတ္တမှာ power ရှိတယ်ဆိုတော့ကျွန်တော်သိစေချင်တယ်အာမင်ဒီစကလုံးတွေကတကက်တကိုးရှိတာနော်ဒါကြောင့်ဖခင်ကောင်းကင်မြေကြီးမရှိခင်နဲ့ဘာရှိလဲဆိုအတန်ရင်ရှိတဲ့ဖခင်ရှင်ဖြစ်တယ်အာမင်ဒါကြောင့်ဖခင်ကကဘာမြေကြီးကိုဖန်ဆင်းတယ်ကအတန်နဲ့ဖန်ဆင်းတာဖြစ်စေဖန်ဆင်းတာဒါကြောင့်မို့ဒီစကားကိုသိချနားထောင်ပါဒီစကားကျွန်တော်ရဲ့ဘဝကိုပြောင်းလဲသွားစေတယ်ကျွန်တော်ပြောမယ်နော်ဒီနေ့ကျွန်တော်ဝင်ရတဲ့ချိန်မှာလဲခမတို့တနာကြီးဟုတ်ပြီလား
လုံးစိတ်ဝင်စားခြင်းမှာစိတ်ဝင်စားလိမ့်မယ်ဒါပေမဲ့စကားသလုံးဟာနှလုံးသားထဲမှာနေရာပေးလိုက်လို့ရှိရင်အဲ့ဒီမျိုးစိကျသွားလို့ရှိရင်အဲ့ဒီစကားသလုံးကဘဝပြောင်းလဲသွားလိမ့်မယ်ဘုရားရှင်ဘုန်းကြီးပါစေအာမင်ကျွန်တော်ဘုရားမှုတော်ဆောင်ဖြစ်လာတဲ့အချိန်မှာဒီတိုင်းပဲကြမ်းချက်တွေအများကြီးနာမှုတော်ဆောင်ဖြစ်လာတာမဟုတ်ဘူးတစ်ချက်ကကျွန်တော်တို့စကားပြောလာတာအဲ့တစ်ချက်ကကျွန်တော်ရဲ့ဘဝရဲ့အနာဂတ်ကိုလုံးလုံးပြောင်းလဲသွားတာဒါကြောင့်မို့ဒီနေ့ဘုရားရဲ့စကားကိုနားထောင်တဲ့အခါမှာဒီနေ့ငါ့ကိုဘာပြောနေလဲတိတ်ချအဲ့ဒီသလုံးကိုစုပ်ကန်တတ်ဖို့တည်ကြည့်တယ်ဘုရားရှင်ဘုန်းကြီးပါစေဒါကြောင့်မို့ဒီနေ့တမန်တော်ရဲ့လှုပ်တဲ့လှုပ်ရဖြစ်တယ်ဒါကြောင့်မို့မွေအမျိုးဟာမူတာရှိတယ်စီးစိမ်ရှိတယ်ကြွယ်ဝခြင်းရှိတယ်အောင်မြင်ခြင်းရှိတယ်ဒါပေမဲ့မမေ့နဲ့အသက်မရှိဘူးဟုတ်ပြီနော်အသက်မရှိဘူးအသက်မရှိဘူးချမ်းသာဖို့တခုတည်းဆိုရင်ယေရှုနောက်လိုက်ဆရာမလိုဘူးကျွန်တော်ပြောမနော်ချမ်းသာအောင်မြင်ဖို့အတွက်ဆိုရင်ယေရှုနောက်လိုက်ဆရာမလိုဘူးအဲ့ဒီချမ်းသာခြင်းစီးစိမ်အားလုံးဘုရားမှာရှိလဲဆိုရင်မာနမှာရှိတယ်ဒါပေမဲ့မာနမှာမရှိတယ်ပါလဲဆိုရင်အသက်မရှိဘူးဟာလေလုယာအာမင်ဒါကြောင့်ယေရှုကပါတယ်ငါသည်လမ်းခီးပါတယ်လေအသက်မာနမှာအားလုံးရှိတယ်ဘာမရှိဘူးလဲဆိုရင်အသက်မရှိဘူးဒါကြောင့်မို့ချမ်းသာကဒီလိုပြောတာဒီမှာကြည့်နော်လူဒီတဲ့ဘာလဲလဲစัจ java လာဘာလဲလဲပြောအစိုးရတယ်တဲ့မိမိဝိညာဉ်ကိုဘာလဲဆုံးရှုံးရင်ဘာအကျိုးရှိမလဲတဲ့ဒီမှာကြည့်နော်ဒီစัจ java လာကိုအစိုးရတာဘယ်လိုလဲဆိုရင်မာနအစိုးရတာကျွန်တော်ပြောပြမယ်ခမည်းဟာတဲ့မာနကိုနေရာပေးလိုက်ပြီးတော့တဲ့အသက်ကိုမရရင်ယေရှုကိုနေရာမပေးရင်ဘာအထိပ္ပယ်မှမရှိဘူးတဲ့ဟာလေလုယာဒီလောကမှာချမ်းသာနေမယ်အောင်မြင်နေမယ်ဒါပေမဲ့အသက်ကိုမရရင်အထိပ္ပယ်မရှိဘူးအထိပ္ပယ်မရှိဘူးဒီနေ့ကျွန်တော်တို့ဖျားကြောင်းလာတာပါလေကျမ်းစာကိုဖတ်တာပါလေချမ်းသာဖို့အောင်မြင်ဖို့တခုတည်းဖတ်နေတာမဟုတ်ဘူးဘဝမှာအရေးကြီးဆုံးကပါလေအသက်ပဲဟာလေလုယာဒီအသင်းတော်ကိုလိုက်ချမ်းသာမယ်ဆိုတာကျွန်တော်အာမမခံဘူးကျွန်တော်အာမခံရတဲ့အချက်ကပါလဲဆိုရင်ဒီနေ့အသင်းတော်ကလာရင်အသက်ရမယ်ဟာလေလုယာအဲ့ဒီအသက်ကအလင်းဖြစ်လာလိမ့်မယ်အဲ့ဒီအသက်ကဂုံဖြစ်လာလိမ့်မယ်အဲ့ဒီအသက်ကစီးစိမ်ဖြစ်လာလိမ့်မယ်ဘုရားရှင်ဘုန်းကြီးပါစေဟာလေလုယာအာမင်ဒီနေ့ဖျားပေးချင်တာပါလဲဆိုအသက်ပဲယေရှုဒီလောကကိုကြွလာတာကကျွန်တော်အသက်ပေးဖို့ပဲ praise the lord အဲ့တော့ကျွန်တော်ဒီနေ့မိမအမျိုးအကြောင်းကိုကျွန်တော်ပြောမယ်မိမအမျိုးကဘယ်လိုအမျိုးလဲဟုတ်ပြီနော်ကျွန်တော်ပြောမယ်ထပ်ပေးမယ်မွေကဘယ်လိုနေရာပေးလိုက်တယ်စာရန်ကိုနေရာပေးလိုက်တယ်မိမကဘယ်လိုနေရာပေးလိုက်လဲယေရှုကိုနေရာပေးလိုက်တယ်ဟုတ်ပြီနော်ကျွန်တော်ပြောမယ်မိမအမျိုးဟာဘယ်လိုအမျိုးလဲဆိုရင်ကျွန်တော်ပြောမယ်နော်သူ့ကိုဘယ်လိုခေါ်တယ်လဲဆိုကျမ်းစာမှာဒီလိုလေးခေါ်တာယေရှုတော်ခံရတဲ့သူတဲ့မျက်နှာသာရတဲ့သူတဲ့မင်္ဂလာရှိတဲ့သူတဲ့ဟာလိုပြောကြည့်အောင်ဘာအမျိုးလဲပြောပါတယ်လေယေရှုတော်ခံရတဲ့သူမျက်နှာသာရတဲ့သူနောက်ပါလဲမင်္ဂလာရှိတဲ့သူရှင်းနော်အဲ့ဒါမိမအမျိုးတက်တာမှာကျွန်တော်တို့ဖယားကဒီမိမအမျိုးလို့ပြောတဲ့အခါကျွန်တော်တေချာလေးနားထောင်ပါဒီနေ့ကဘာလဲဆိုရင်ကျွန်တော်ပြောချင်တဲ့စကားကိုဒီနေ့နားလည်အောင်ကျွန်တော်ပြောပြချင်တယ်မိမအမျိုးပြောတဲ့အခါမှာပထမအဆုံးလက္ခဏာကဘာလဲဆိုရင်ဖယားသူ့ကိုခေါ်တာကဖယားခေါ်တာနော်မျက်နှာသာရတယ်ကျေးဇူးတော်ခံစားရတယ်မင်္ဂလာရှိတယ်ဒါကြောင့်မို့ကျွန်တော်ပြောမယ်ခမည်းနဲ့ကျွန်တော်မိမအမျိုးဖြစ်တယ်ဆိုရင်ခမည်းနဲ့ကျွန်တော်ဟာကျေးဇူးတော်ခံစားရတဲ့အမျိုးမျက်နှာသာရတဲ့အမျိုးမင်္ဂလာရှိတဲ့အမျိုးဖြစ်လိမ့်မယ်ဟာလေလုယာအာမင်ကျွန်တော်ပြောမယ်နော်မိမအမျိုးဖြစ်အမင်္ဂလာအသက်တာကမင်္ဂလာအသက်တာဖြစ်တာဘုရားဘုန်းကြီးပါစေအာမင်မွေရဲ့အမျိုးဖြစ်ရင်မင်္ဂလာအသက်တာကဘာအသက်တာဖြစ်သွားလဲပြောအမင်္ဂလာအသက်တာဖြစ်သွားတာဘယ်ကကြိုက်လဲပြောဟယ်လိုဘယ်ကကြိုက်လဲမိမကြိုက်သလားမွေကြိုက်သလားကြိုက်တာရွေးဘယ်ကကြိုက်တယ်လဲโอเคမိမအမျိုးဟာဒီနေ့နော်ကျေးဇူးတော်ခံစားရတယ်မျက်နှာသာရတယ်မင်္ဂလာရှိတယ်ဟုတ်ပြီဒါကျွန်တော်ပထမအောင်ဆုံးပြောတဲ့အသက်တာဒီမိမအမျိုးရဲ့လက္ခဏာမှာနောက်တစ်ချက်ကဘာရှိလဲဆိုရင်ကျွန်တော်ပြောမှာနော်တန်ရှင်ခြင်းရှိတယ်ပြောဘာအသက်တာရှိလဲပြောရအောင်တန်ရှင်ခြင်းရှိတယ်ဟုတ်ပြီနော်မိမအမျိုးဟာဘာအသက်တာရှိလဲဆိုရင်တန်ရှင်တော်အသက်တာရှိတယ်ကျွန်တော်ပြောမယ်ကျွန်တော်တို့ယုံကြည်သူဘဝရဲ့အသက်တာမှာအပြစ်သားဖျားချစ်တယ်ကဲတယ်မှန်တယ်
ဒါပေမဲ့ဖယားရဲ့အသုံးပြုခြင်းကိုခံမဲ့ဒီအမိမရဲ့အသက်တာဘာလဲဆိုရင်တန့်ရှင်းတဲ့အသက်တာရှိတယ်ဟိုတန့်ရှင်းခြင်းအသက်တာကိုကျွန်တော်မာခြင်းနဲ့ဗျအဲ့တော့မိမအမျိုးဟာဘာအသက်တာရှိတဲ့အမျိုးလဲဆိုရင်တန့်ရှင်းခြင်းအသက်တာရှိတဲ့အမျိုးဘာကြောင့်မို့လဲဆိုရင်ဒီလောကမှာလူတွေကအပြစ်သားလာတယ်မှန်ပေမဲ့သူ့ရဲ့အသက်ရှင်ခြင်းကိုဘုရားကြည့်တဲ့ချိန်မှာဒီအမျိုးသမီးရဲ့အသက်တာကတန့်ရှင်းတဲ့အတွက်ကြောင့်မို့လို့ဘာလဲဆိုရင်ဒီတန့်ရှင်းခြင်းထဲမှာယေရှုကဝင်ရောက်လာတာဒါကြောင့်မို့ကျွန်တော်တို့ဒီအမျိုးသမီးကိုကြည့်တဲ့အခါကျွန်တော်ဘာတွေ့ရလဲဆိုရင်တန့်ရှင်းခြင်းအသက်တာရှိတယ်ဟုတ်ပါနော်ဒီမိမအမျိုးကြောင့်ပြောမှာတန့်ရှင်းတဲ့အသက်တာရှိတယ်ပြောဘာအသက်တာရှိလဲပြောကြည့်အောင်တန့်ရှင်းခြင်းအသက်တာရှိတယ်ပြောငါတန့်ရှင်းရမယ်ထပ်ပြောငါတန့်ရှင်းရမယ်ချက်လေးထပ်ပြောရငါအသက်တာတန့်ရှင်းရမယ်အာမင်အာမင်အာမင်ကျွန်တော်ပြောတော့မာရိလေလောကမှာမူတဲ့အတွက်သူလည်းအပြစ်သားမဟုတ်ဘူးလားမန်းနဲ့တော့ဘလို့လူတယောက်လဲပြောတန့်ရှင်းတဲ့အသက်တာရှိတဲ့လူတယောက်ဖြစ်တယ်အပြိုကညာလို့ပြောတဲ့ဥစ္စာကဘာကိုပြောနေဆိုသူ့ရဲ့အသက်တာရဲ့တန့်ရှင်းခြင်းကိုပြောပြနေခြင်းဖြစ်တယ်ဘုရားရှင်ဘုန်းကြီးပါစေဒါကြောင့်မို့ဒီမှာလာကြတဲ့လူတွေအားလုံးကျွန်တော်နှိုးဆော်တယ်ဟောဘေးကလူကြည့်ပြီးတော့ပြောတန့်ရှင်းတဲ့အသက်တာရှိပါစေပြောရအောင်နော်ကျွန်တော်တို့ကဟိုဗမာပြောတယ်လဲဆိုရင်ကျွန်တော်ကဒီလိုပြောတာလေဟာငါတို့အပြစ်သားဖျားအရန်ချစ်တယ်ဟိုတားရဲ့သမီးအပြစ်ကိုဖျားခွင့်လို့တယ်အရန်ကျေးဇူးတင်တယ်နော်အရန်ဝမ်းသာတယ်နော်ကျွန်တော်ဒီမှာပဲတက်ချင်ဒါမှကျွန်တော်ပြောမယ်ဖျားတကယ်အလုံးလုံးမဲ့တကယ်ဖျားကြီးမားစွာအတုံးပြမဲ့သူရဲ့အသက်တာကိုကျွန်တော်ကြည့်တဲ့အခါမှာတန့်ရှင်းခြင်းအသက်တာရှိတယ်ဒါကြောင့်ဒီဥစ္စာဆာငတ်ပါဒီအသက်တာကိုသွားပါဟာလေလုယာအဲ့တော့ဟုတ်ပြီနော်ဒီဥစ္စာကိုကျွန်တော်လုကာကိုကျွန်တော်သွားမယ်ဟုတ်နော်ဒီအမျိုးသမီးအသက်တာကိုသွားဖို့အတွက်လုကာကိုကျွန်တော်တို့သွားမယ်အဲ့တော့စိတ်ဝင်စားတယ်ကျွန်တော်ကလေနော်အဲ့တော့နောက်တစ်ချက်ကျွန်တော်ပြောပြမယ်နောက်တစ်ချက်မိမအမျိုးဖြစ်လာဖို့မိမရဲ့အမျိုးဖြစ်လာဖို့နော်မိမရဲ့အမျိုးဖြစ်လာဖို့ကနောက်တစ်ချက်ပါလဲဆိုရင်ဖယားရဲ့အလိုတော်ကိုဝန်ခံတဲ့အသက်တာရှိရမယ်ပြောကြည့်အောင်ဘာအသက်တာရှိရမလဲပြောကြည့်အောင်မိမရဲ့အမျိုးဟာဘာကိုဝန်ခံတဲ့အမျိုးလဲပြောဖယားရဲ့အလိုတော်ကိုဝန်ခံတဲ့အမျိုးဒီမိမအမျိုးရဲ့အသက်တာမှာထင်ရှားတဲ့အရာကဘာလဲဆိုရင်ဖယားရဲ့အလိုတော်ကိုဝန်ခံတတ်တာလူတိုင်းမှာလှုပ်ချင်တဲ့စံတာတွေရှိတယ်လူတိုင်းမှာကိုယ်ရည်ရွယ်ချက်တွေရှိတယ်လူတိုင်းမှာကိုယ်ဖြစ်ချင်တာတွေရှိတယ်လူတိုင်းမှာဒါပေမဲ့ဒီမိမအမျိုးရဲ့အသက်တာကဘာလဲဆိုရင်ဟုတ်ပြီနော်သူ့ရဲ့အသက်တာမှာကျွန်တော်ကဘာကိုတွေ့ရတယ်လဲဆိုရင်ဒါကိုပဲကျွန်တော်တွေ့တာလေဘာလဲဆိုရင်ငါအပိုက်ငယ်38မှာပြောတဲ့စကားမာရိကအကျွန်ုပ်ဒီထာဝရဘုရားကြုံမှဖြစ်ပါ၏ကိုရောစကားတိုင်းကျွန်ုပ်၌ဖြစ်ပါစေတော့ဝန်ခံပြီးမှကြည့်နော်ဒီစကားလေးကိုကျွန်တော်ပြောတာဖယားရဲ့အလိုတော်ကိုဝန်ခံတတ်တဲ့အသက်တာမိမအမျိုးရဲ့အသက်တာမှာကျေးဇူးတော်ခံစားရတယ်မျက်နှာသာရတယ်မင်္ဂလာရှိတယ်ဆိုတာအလကားရှိတာမဟုတ်ဒီအမျိုးသမီးကဘာလုပ်တတ်တဲ့အသက်တာလဲဆိုရင်အလိုတော်ကိုဝန်ခံတတ်တဲ့အသက်တာရှိတယ်ဖယားရဲ့အလိုတော်ကိုဝန်ခံတတ်တဲ့အသက်တာရှိတယ်ဒါကြောင့်မို့ကြည့်နော်မာရိကလည်းပါလဲဆိုရင်အဆက်ကွဲမလားအဆက်ကွဲခံမယ်အထင်သေးမလားစွန့်ပစ်ခြင်းခံရမလားဒါပေမဲ့ကျမဖယားဖြစ်စေခြင်းတဲ့အပေါ်မှာကျမရပ်တည်ပြီးတော့အသက်ရှင်မယ်ဆိုတဲ့ဖယားရဲ့အလိုတော်ကိုဝန်ခံတာဒါကြောင့်မို့သူ့ရဲ့အမျိုးအနွယ်ကနေထွက်လာတဲ့သားယေရှုခရစ်တော်ကဘလို့လူလဲဆိုတော့ဘာပြောလဲဂရိရှင်မဥယျာဉ်မှာဆုတောင်းတယ်လေဘာပြောတယ်လဲယေရှုခရစ်တော်ကျွန်တော်လူတိုင်းမဖြစ်ပါစေနဲ့ဘလို့လူတိုင်းလဲကိုရောလူတိုင်းပဲဖြစ်ပါစေကြည့်ဒါကြောင့်မို့မိမရဲ့အမျိုးအနွယ်ရဲ့အသက်တာဟာဘလို့အသက်တာရှိတဲ့အသက်တာလဲဆိုရင်အလိုတော်ကိုဝန်ခံတတ်တဲ့အသက်တာရှိတယ်ဒါကြောင့်မို့ကျွန်တော်တို့ဒီနေ့ဖယားရဲ့နိုင်ငံတော်ထဲမှာဖယားရဲ့အသုံးပြုခြင်းကိုခံကျင်တယ်ဆိုရင်ကျွန်တော်ပြောမယ်နော်အလိုတော်ကိုဝန်ခံပါဒီအလိုတော်ကိုဝန်ခံတတ်တဲ့အသက်တာရှိပါစေဟာလေလုယာအာမင်ကျွန်တော်တို့လည်းတစ်ခါလေကျတော့ကျွန်တော်ဘဝကိုကျွန်တော်စဉ်းစားတဲ့ခါလဲကျွန်တော်လည်းဘယ်တော့မှအမှုတော်ဆောင်ဖြစ်လာမယ်ဆိုမထင်ထားဘူးကိုမယီမန်းချက်တွေရှိတယ်ကိုလှုပ်ချင်တာတွေရှိတယ်ဒါပေမဲ့တရက်ဖခင်ကျွန်တော်ခေါ်လာတဲ့အချိန်မှာအဲ့ဒီအလိုလေးကိုဝန်ခံလိုက်တဲ့အချိန်မှာကျွန်တော်ရဲ့အနာကလုံးဝပြောင်းလဲသွားတယ်ညီကောင်မောင်တို့တို့ဒါကြောင့်မို့ဒီမိမရဲ့အမျိုးအနွယ်ရဲ့အသက်တာမှာဘာအသက်တာရှိလဲဆိုရင်အလိုတော်ဝန်ခံတတ်တဲ့အသက်တာရှိတယ်ဒါကြောင့်မို့ကျွန်တော်ဒီနေ့ကျွန်တော်ပြောမယ်မိမအမျိုးမင်္ဂလာရှိတဲ့အမျိုးခြေတော်ခံရတဲ့အမျိုးဟုတ်ပြီနော်ဖခင်ရဲ့မျက်နှာသာရတဲ့အမျိုးကိုဖြစ်ချင်တယ်ဆိုရင်ကျွန်တော်ဒီနေ့ကျွန်တော်အားလုံးကိုကျွန်တော်ပြောမယ်ကိုယ့်အလိုထက်ဖခင်အလိုကိုလိုက်ကြရအောင်အာမင်အာမင်ပြောမနဲ့အစောကြီးကိုယ့်အလိုကဘာလဲပြောမနဲ့အစောကြီး
မနဲ့6နိုင်မှာကိုလိုရပါလေပြောအဲ့ချင်းနဲ့မနဲ့ဟာလေလုယာဖခင်လိုရပါဖြစ်မလဲပြောစောစောထားတွားတိုင်းမျက်နှာတစ်ဒါမဟုတ်ဘူးနော်ငါတို့ချမ်းမတင်တာစောစောထားတွားတိုင်းမျက်နှာတစ်အစာစားအဲ့ဒါဒါမှမဟုတ်ဖခင်မဟုတ်နာနဲ့စောစောမှာဖခင်လူမနှမအားလုံးကပါလေဆုတောင်းတဲ့အလေးလာရှိတယ်ဟာလေလုယာကျွန်တော်ပြောမလို့ခင်ဗျားတို့ယုံချင်းယုံမယုံချင်းနေမနဲ့စောစောဆုတောင်းတဲ့လူတွေအားလုံးကဖခင်ရဲ့မျက်နှာတော်ကိုမြင်ရတဲ့လူတွေဖြစ်တယ်ဟာလေလုယာဖခင်ရဲ့ breakfast fresh ကိုစားတောင်းရတဲ့လူတွေဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မို့ကျွန်တော်ပြောမယ်အလိုတော်တွေအများကြီးရှိတဲ့အထက်မှာသူ့ရဲ့အလိုတော်လေးတွေကိုတစ်ခုပြီးတစ်ခုဝန်ခံတတ်လာတဲ့အချိန်မှာကျွန်တော်ပြောမယ်အဲ့ဒီအသက်တာကိုဘုရားရှင်အသုံးပြုလို့ရတာဒါကြောင့်မို့ကျွန်တော်ဒီနေ့ကျွန်တော်ပြောချင်တယ်အလိုတော်ကိုဝန်ခံတတ်ပါစေဟုတ်ပြီနော်ဘယ်အချိန်မှလဲဆိုရင်ကျွန်တော်ဒီအချိန်လေးကိုကျွန်တော်ပြောချင်တယ်ဟုတ်ပြီလားဖခင်သင်ကိုစကားပြောတဲ့အချိန်မှာဖခင်သင်ကိုတောင်းဆိုတဲ့အချိန်မှာဖခင်သင်ကိုနိုးဆော်တဲ့အခါမှာဖခင်သင်ကိုဖိတ်ခေါ်တဲ့အချိန်မှာအလိုတော်ကိုဝန်ခံတတ်ပါစေအာမင်အာဗြဟံလူမျိုးကြီးဖြစ်တာပါလေဖခင်သူ့ကိုတောင်းတယ်ဘာပြောတယ်လဲမင်းရဲ့တပါးတွေကိုတားတော့မင်းရဲ့သားကိုငါ့ကိုပါလေပူဇော်ပါပြောတဲ့အခါမှာအာဗြဟံစန္ဒသားလေးတယောက်တည်းရှိတယ်ဘယ်ပေးခြင်းမလဲဒါပေမဲ့ဝန်ခံတယ်ဘုရားလက်တော်တဲ့ကိုဟုတ်ပြီနော်ဒုတိယတစ်ချက်ဒုတိယတစ်ချက်တော့ဖြစ်နေအချက်တွေအများများနေပြီဒုတိယချက်မဟုတ်တော့ကျွန်တော်ပြောမလို့အချက်တွေအများများနေပြီโอเคနောက်တစ်ချက်ဘာလဲဆိုရင်ဒီမှာကြည့်နော်မိမအမျိုးရဲ့အသက်တာဘာအမျိုးလဲဆိုရင်ယုံကြည်ခြင်းရှိတဲ့အသက်တာဖြစ်တယ်ပြောကြအောင်ဘာအသက်တာရှိလဲပြောကြည့်အောင်ယုံကြည်ခြင်းအသက်တာရှိတယ်အဲ့ဒါလေးကိုကျွန်တော်ခဏကျွန်တော်ဟောနေတဲ့အရာလေးပဲနော်ဒါကြောင့်မို့ဒါလေးကိုကျွန်တော်ကအပိုက်ငယ်45မှာယုံကြည်သောမိမဒီတဲ့မင်္ဂလာရှိအကြောင်းမူကထိုမိမဒီထာဝရဘုရားမိန်တော်မူသောစကားအတိုင်းပြည့်စုံနေမည်ဟုကြီးတော်တန်နဲ့မွတ်ဆို၏ယုံကြည်သောမိမဒီအမျိုးသမီးကဘာအမျိုးသမီးလဲဆိုရင်ဒီမိမရဲ့အမျိုးအနွယ်ရဲ့အသက်တာဘာရှိလဲဆိုရင်ယုံကြည်ခြင်းရှိတဲ့အမျိုးဖြစ်တယ်ယုံကြည်ခြင်းရှိတာမာရိရဲ့အသက်တာမှာစီးစိမ်နေမရှိပါဘူး popular မဖြစ်ပါဘူးဒါပေမဲ့ဒီအမျိုးသမီးရဲ့အသက်တာမှာဖခင်နှစ်သက်တဲ့တခုကဘာလဲဆိုရင်ယုံကြည်တဲ့စိတ်ရှိတယ်ဖခင်မဖြစ်နိုင်တဲ့အလုပ်တွေကိုဖြစ်နိုင်စေတယ်ဆိုသူယုံကြည်တယ်လူမတတ်နိုင်ဘူးဖခင်တတ်နိုင်တယ်ဆိုသူပါလဲသူယုံကြည်တဲ့အချိန်မှာအဲ့ဒီယုံကြည်ခြင်းကဘဝရဲ့အနာဂတ်အလုံးပြောင်းလဲစေတယ်ဒါကြောင့်မို့ကျွန်တော်ဒီနေ့ကျွန်တော်နှိုးဆော်ခြင်းနဲ့မိမအမျိုးတွေဟာဘာအမျိုးတွေလဲဆိုရင်ယုံကြည်ခြင်းရှိတဲ့အမျိုးတွေနောက်ဆုံးတစ်ချက်ပြောမယ်ဟုတ်နော်နောက်ဆုံးတစ်ချက်ကျွန်တော်ပြောမယ်မိမအမျိုးတွေရဲ့လက္ခဏာနောက်ဆုံးတစ်ချက်ကဘာလဲဆိုရင်တန်ရှင်တော်ဝိညာဉ်တော်တည်ရောက်တဲ့တတ်တာအပိုင်ငယ်35မှာတန်ရှင်တော်ဝိညာဉ်လေးတင့်ပေါ်မှာတည်ရောက်တော်မူ၍အမြင့်ဆုံးသောဖခင်ရဲ့တကိုးတော်အာနုဘော်တော်တွေတင့်ကိုလွှမ်းမိုးလိမ့်မည်ထို့အကြောင်းကြောင့်တန်ရှင်တော်သားတွေလည်းဖခင်သခင်သားတော်ဟုခေါ်ဝေါ်သမုတ်ခြင်းကိုခံရလိမ့်မယ်ကျွန်တော်ပြောမယ်ဒီမိမရဲ့အမျိုးအနွယ်ရဲ့အသက်တာကိုကျွန်တော်ပြောပြရရင်ဘာအသက်တာလဲဆိုရင်တန်ရှင်တော်ဝိညာဉ်တော်၌မွေးဖွားခြင်းရှိတဲ့အသက်တာကမိမအမျိုးအနွယ်ရဲ့အသက်တာအဲ့ဒါကဘာကိုပြောသလဲဆိုရင်ကျွန်တော်ထပ်မေးမယ်နော်ထပ်မေးမယ်အားလုံးဖြေအောင်ယေရှုမွေးလာတာကဖခင်ပါသလားမပါဘူးလားမပါဘူးဒါဆိုဘယ်လိုနဲ့မွေးလာတာပြောတန်ရှင်တော်ဝိညာဉ်တော်အဖြစ်မွေးလာတယ်ယေရှုခရစ်တော်ဟုတ်ပြီတော့ထပ်မေးကိုမေးမယ်ဖြေအောင်လူနဲ့မွေးတဲ့သားသမီးတွေအားလုံးကဘာပါလာလဲအပြစ်ပါတယ်ဟုတ်ပြီဝိညာဉ်တော်နဲ့မွေးတဲ့သားသမီးကဘာမပါဘူးလဲအပြစ်မပါဘူးဘာသားလို့ခေါ်လဲတန်ရှင်တဲ့သားလို့ခေါ်တယ်ဒါကြောင့်မို့တနေ့နိဂေါတင်ကယေရှုခရစ်တော်ကိုလာမေးတဲ့အချိန်မှာဘာပြောလဲဆိုရင်နော်သူ့ကိုယေရှုပြောဒုတိယမွေးခြင်းခံရမယ်တဲ့ဟာဒုတိယမွေးခြင်းခံရမယ်ဆိုတော့ဘာလဲဆိုရင်ယေရှုကပြောတယ်ဝိညာဉ်၌မွေးရမယ်တဲ့ဝိညာဉ်၌မွေးရမယ်တဲ့ဒါအုပ်ပြီးကျွန်တော်ပြောမယ်နော်ဒီနေ့ကျွန်တော်ရဲ့ဘဝရဲ့တသက်မှာဖခင်ကကျွန်တော်ကိုတုံတင်တဲ့အရာဒီတစ်ချက်ကလေးကိုသိချင်လေးနားထောင်ပေးပါအဲ့ဒါဘာလဲဆိုရင်ငါတို့ရဲ့တသက်မှာတန့်ရှင်းတဲ့သားမင်္ဂလာရှိတဲ့အမျိုးနဲ့ဖြစ်ဖို့အတွက်ကကျွန်တော်ပြောပြချင်တဲ့စကားပါလို့ဆိုရင်တန့်ရှင်းတော်ဝိညာဉ်တော်အဖြစ်မွေးဖွားတဲ့အသက်တာတန့်ရှင်းတော်ဝိညာဉ်တော်အဖြစ်မွေးဖွားတဲ့အသက်တာဒါအရေးကြီးဆုံးပဲခဏကျွန်တော်တို့ဘလို့ပဲမွေးလာကျွန်တော်ဒီနေ့ကျွန်တော်ပြောမယ်ကျွန်တော်ရဲ့အသက်တာမှာစံစာကဘာပြောလဲဆိုရင်တန့်ရှင်းတော်ဝိညာဉ်တော်အဖြစ်မွေးဖွားတဲ့ကတန့်ရှင်းတဲ့သားဖြစ်လာနိုင်မယ်တဲ့ခဏကျွန်တော်ရဲ့အသက်တာမှာဘယ်ကပဲလာဘယ်ကပဲထွက်လာကကျွန်တော်ပြောပြမယ်တန့်ရှင်းတော်ဝိညာဉ်တော်ထဲမှာမွေးဖွားရင်ကျွန်တော်အားလုံးကအသက်ဖြစ်တယ်ဟာလေလုယာလူသက်ဖြစ်တာကျွန်တော်ကိုလူသက်ဖြစ်စေတာဆိုတာဘာကြောင့်မလဲဆိုရင်ခရစ်တော်ထဲမှာကျွန်တော်ကိုဝိညာဉ်တော်ကအသက်ပြန်လှန်ပြီးတော့မွေးထုတ်ပေးတာဒါကြောင့်မို့ခဏယုံကြည်သူတွေဖခင်ရဲ့သားသမီးတွေကျွန်တော်ပြောပြချင်တယ်တန်ရှင်းသောဝိညာဉ်တော်မပါဘဲနဲ့ဘယ်တော့မှကျွန်တော်ရဲ့အသက်တာမှာတန်ရှင်းခြင်းအသက်တာမရှိနိုင်ဘူး
Hello. Generally, theatre city, generally, Nala city, Betoma, Kauna Yago, Alumina. Generally, Kauna Yago, Alumina Bote, General Massa Nine to Abulasi, Tanshena window Piava Peter, hallelujah. Eddie window Piaga, but generally a tema Pontena. Pepina, Piabon Chibase. That's what you're winning them, Mummy Parelu. When you know Tema Machine at Tata Media, Petoma, Tanshina Tamashina. So Mima Amune. But Amune, Tanshine. Amune pite, but low after Tanshinale, Tanshindo, when you know after Muipara. That's much on the day, a Yossi Tango of Yosin. Dine Piao Pico, when you know the Yapa, Dali. Piojian, when you know the Yapa. Hello, Piojian, when you know Mateapa. Not when you know Mateapa. Amen. Chino. Marie at the top of my Tanshino window, they are like him. Maria Kukana Tanshine Kukana Pilare. Erigani ba generation 12 lesson. Tanshino generation polare. Era below up your muila as we. Winning up here, Muipala Pete. The Jamo General Bawai at that tema. Paya. The Lokama. Attention, a chima, John of Yome. Yonjiri. No capato to Kuria Lomalo Labo. John Odi Dampiome. No capato to Kuria Lomalo Labo. When you know my papa and no capato, Tuare Ludia. A two the time at the Tashide. Pachamus Jana Shidimia Aloha. Tanshino Wino Motuinji Apipited at Pachamu. Lulu up here and Mapobu. Dita Matia Nala and I compare up to the way. Tanshino winning of Piashim. Hallelujah. Tachamo Dine General now so no near Kalaya Paya Tat Midi. Ah. Tanshino winning on a pure at Tatashi Yangi. John Dinichon of Yome. Camaro Generuma, a chain in the Obama machine. Then when you know Tayola Loshi, Kamai at the Tinshala Lime, Mingala Shila Lime, Jesus Kanzala Lime, Tanshin Tata Shila Lime, hallelujah. Namela Kana Pete, Mingla Shi at Tata, Yoshila Mapete, hallelujah. Ah Minglane, Mingla people are both way, Jonopia, when you know my father, Payama Pila, hallelujah. Yeshukro, Iloka, Chola Genemale, but do I Yechi the Soy, Tanshino Winobe, Yechi Gere. Any Yeshukro, Pamina Botole, but do I look at us, when you know, look at it, hallelujah. Amuro Samotogale, Yeshukro, but do I have a swag of dollars, Tanshino Winobe, swag of dollars, hallelujah, amen. Tajamu any issue about your name. Camilo Yakrido Pete, Tanshino Wino. Can you ba? Tagamuchuru Genoa, the Christmas Napatala Loshi. John alone, Winno, a Jama Pio Manager Mayatan. John alone, Nale, Nale, check up on his way. Yeshukroa. Congress seizing was solo below Iloka or Jala Bimele. When you know Mashidoshi, when you know Mama Saloshi, below Badeti, so you name it. Maria Nea Piri so no. Maria Alurogo Winkani so no. When you know Alomoloshi, when you know Mapisi, when you know Mateo, when you know Malo Shai. Belolo, Namila Canapit at the Tapsila Namele. Canature Mitazu, January Atendo, January Amuro, January Lunga, January Bawa, January Nagatima, a Yechi Yakapa Nesui. Eri Ye Shukron at the Shinjanesui, Creton to Unwork Kanjanesui. January at the Tama, Yeshua Pure. Eri Wuninogo, Nalona Manea Piva. When you know they are at the Tana at the Shamasi. Didn't you alone no sojourn? Mima Amuneha. Ba Amulesui. Tanshino Winogo Nea Pida Mupit. Hello? Amen? Mima Amua below Mule Piogia. Tanshino Winogo Nea Pida Mupit. Hallelujah. Amen. Mima Amua below Lesui. A Lorogo Winkan Tatamo. Bow Nea Pida Mulepio.
တန်ရှင်တော်ဝိညာဉ်တော်ကိုနေရာပေးတဲ့အမျိုးဖြစ်တယ်ဟာလေလုယာနောက်ထပ်ပြောမယ်မိမမျိုးကဘယ်လိုမျိုးလဲဆိုရင်ဖခင်စကားကိုနေရာပေးတဲ့အမျိုးဖြစ်တယ်အာမင်အာမင်အာမင်ဟာလေလုယာဖခင်စကားကိုယုံကြည်တဲ့အမျိုးဖြစ်တယ်ဟာလေလုယာဖခင်စကားရဲ့အလိုတော်ကိုဝန်ခံတဲ့အမျိုးဖြစ်တယ် praise the Lord အာမင်တန်ရှင်တော်ဝိညာဉ်တော်နေရာပေးတဲ့အမျိုးဘုရားရှင်ဘုန်းကြီးပါစေကဲမိကိုမိမယ်တင်းရဲ့ကိုခန္ဓာဘယ်အောင်နေရာပေးထားလဲပေးထားလဲငွေချေးတွေပေးမဲ့ဆန္ဒနောက်ကိုလားဖခင်ရဲ့အလိုတော်နဲ့အချမ်းစီကိုပြည့်စုံမဲ့ယေရှုခရစ်တော်နဲ့နှုတ်ကပတ်တော်နဲ့တန်ရှင်တော်ဝိညာဉ်တော်နေရာပေးတဲ့သူလားဒါကြောင့်ကျွန်တော်ကဘဝမှာအထူးသဖြင့်ကျွန်တော်ပြောပြချင်တယ်ခင်ဗျားတို့အသက်တာမှာဒီ၃ခုနေရာပေးရမယ်နံပါတ်1နှုတ်ကပတ်တော်နေရာပေးရမယ်ပြောဘာအောင်နေရာပေးရမလဲပြောနှုတ်ကပတ်တော်နေရာပေးရမယ်နှုတ်ကပတ်တော်နေရာပေးမယ်နံပါတ်2ယေရှုခရစ်တော်ကိုနေရာပေးရမယ်ပြောဘာအောင်နေရာပေးရမလဲပြောဟုတ်ပြီယေရှုခရစ်တော်နှုတ်ကပတ်တော်ယေရှုခရစ်တော်နေရာပေးပြီးနောက်တစ်နေရာပေးရမယ့်အရာဆိုရင်တန်ရှင်တော်ဝိညာဉ်တော်နေရာပေးရမယ်ပြောဘာအောင်နေရာပေးရမလဲပြောနံပါတ်1ပါတယ်လေနှုတ်ကပတ်တော်နံပါတ်2ယေရှုခရစ်တော်နံပါတ်3တန်ရှင်တော်ဝိညာဉ်တော်မာရိအမျိုးမှာကြည့်လိုက်မာရိကိုကြည့်လိုက်ကိုတော့စကားတိုင်းကျမဖြစ်ပါစေနှုတ်ကပတ်တော်နေရာပေးလိုက်တယ်သူ့ရဲ့အထဲမှာဘယ်သူဝင်ရောက်လာလဲယေရှုခရစ်တော်ဝင်ရောက်လာတယ်3ဘာတက်ရောက်လာလဲတန်ရှင်တော်ဝိညာဉ်တော်တက်ရောက်လာတယ်မာရိရဲ့တက်တာမှာခလုံးတွေးလိုက်တာနဲ့ဘာတွေးရလဲနှုတ်ကပတ်တော်ကိုတွေးရလိမ့်မယ်ယေရှုခရစ်တော်ကိုတွေးရလိမ့်မယ်တန်ရှင်တော်ဝိညာဉ်တော်တွေးရလိမ့်မယ်ဟာလေလုယာမိမအမျိုးဖြစ်တယ်ဆိုရင်နှုတ်ကပတ်တော်ယေရှုခရစ်တော်တန်ရှင်တော်ဝိညာဉ်တော်နေရာပေးပြီးတော့ဖခင်ဘုံအလိုတော်ကိုပြည့်စုံစေမယ့်အမျိုးတွေဖြစ်တယ်ဟာလေလုယာအာမင်အာမင် praise the Lord အားလုံးမတရားပြီးတော့ဖခင်ကိုကိုယ်ရအောင်ဟာလေလုယာအာမင်Oh thank you Jesus We need no yes and die Amen hallelujahကိုကိုရအောင်ဒီဖိတ်ခေါ်ရအောင်ဒီတင်းရဲ့တက်တာကိုကျွန်တော်ပြောမယ်ဘယ်အောင်အသုံးခံမလဲတင်းရဲ့ကိုခန္ဓာကိုဘယ်အောင်နေရာနှလုံးသားပေးမလဲဒီနေ့ကျွန်တော်ပြောမယ်ဟာလေလုယာမာနကလည်းတင်းကိုသုံးချင်ဖခင်ကလည်းတင်းကိုသုံးချင်ဒါမဲ့ခရစ်ကျွန်တော်ပြောမယ်တင်းရဲ့အသက်တာကိုမာနကိုခွင့်မပေးပါနဲ့မာနကိုတကားပိတ်ပါဟာလေလုယာနှုတ်ကပတ်တော်နေရာပေးပါယေရှုခရစ်တော်နေရာပေးပါသတ်ရှင်တော်မလို့နေရာပေးပါဟာလေလုယာအာမင်အာမင်ဟာလေလုယာမိမမျိုးတွေဟာစာရန်ရဲ့ဥကောင်းကိုချိန်တာမျိုးနဲ့ဖြစ်တယ်မိမရဲ့မျိုးတွေကပဲစာရန်ရဲ့ဥကောင်းကိုချိန်နိုင်တဲ့မျိုးဖြစ်တယ်လောကမှာအောင်ဖို့အတွက်မိမအမျိုးတွေမဖြစ်ဘဲနဲ့ဘယ်တော့မှမာနကိုမအောင်နိုင်ဘူးဝေဇုံမျိုးကိုမအောင်နိုင်ဘူးဝေဇုံမျိုးကိုအောင်နိုင်တဲ့မျိုးကမိမမျိုးနဲ့ပဲဖြစ်တယ်ဘာလဲနှုတ်ကပတ်တော်ကိုနေရာပေးတယ်ဟာလေလုယာယေရှုခရစ်တော်နေရာပေးတယ်တန်ရှင်တော်ဝိညာဉ်ပြောင်းနေရာပေးတဲ့မျိုးဖြစ်တယ်ဟာလေလုယာ oh thank you Jesus in the name of Jesus hallelujah hallelujah oh thank you Jesus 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 hallelujah oh thank you Jesus oh hallelujah bro ဒီနေ့မန္တကိုနေရာပေးတဲ့တတ်တာအလုံး
hallelujah လက်စားခြင်းတဲ့ကနေ hallelujah ဖျားယောင်းခြင်းနဲ့လွတ်မြောက်တဲ့သားတော်ဖြစ်ပါစေဘုရား oh hallelujah နောက်တစ်ချိန်ယေရှုခရစ်ရဲ့မှာကြာဆံမလဲတမန်တော်မှာရှောင်းနေတဲ့သားတော်ဖြစ်ပါစေ oh thank you Jesus hallelujah ဘုန်းကြီးပါစေ glory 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 hallelujah မိမအမျိုးကပဲမွေဆိုးအမျိုးကိုအောင်မြင်တာဖြစ်တယ်ဒီလောကမှာမာနကိုအောင်မြင်တဲ့အမျိုးတစ်မျိုးပဲရှိတယ်အဲ့ဒါဘုရုအမျိုးလဲဆိုရင်မိမရဲ့အမျိုးတွေပဲဖြစ်တယ် hallelujah နှုတ်ကပတ်တော်ကိုနေရာပေးတယ်ယေရှုခရစ်တော်နေရာပေးတယ်တန်ရှင်တော်ဝိညာဉ်နေရာပေးတယ်ဒီမိမရဲ့အမျိုးနဲ့ဖြစ်တဲ့ယေရှုခရစ်တော်ဟာစာတန်ကိုဦးခေါင်းကိုကြိတ်လိုက်တဲ့သူဖြစ်တယ်ဝေဇိုးကမိမရဲ့အမျိုးတွေရဲ့ဖနှောက်ကိုပဲကြိတ်နိုင်တယ်ဒုက္ခပေးတယ်စိတ်ဆင်းရဲအောင်မလုပ်နိုင်တယ်အသက်ကိုချိန်ချောက်တယ်ဒါပေမဲ့မိမအမျိုးတွေကပဲလက်ဝါးကားတိုင်းမှာအသက်ကိုပေးအသွေးကိုသွန်း3ရက်မြောက်တော်နေ့မှာရှင်ပြန်ထမြောက်ခြင်းအဖြစ်မွေဆိုးရဲ့ဥကောင်းကိုကြိတ်ခဲ့တဲ့မိမအမျိုးနဲ့ယေရှုခရစ်တော်ဘုန်းကြီးပါစေဟာလေလုယာယေရှုကတန်ရှင်တော်မျိုးဖြစ်တယ်ဟာလေလုယာအောင်မြင်တော်မျိုးဖြစ်တယ်ဟာလေလုယာမင်္ဂလာရှိတော်မျိုးဖြစ်တယ်အသက်ပေးတဲ့မျိုးဖြစ်တယ်ဟာလေလုယာဗိတ်တိုက်ရှိတဲ့မျိုးဖြစ်တယ်ဟာလေလုယာ oh hallelujah hallelujah praise the Lord thank you Jesus Abba Father we thank you ကိုရောကိုယေရှုတင်တယ်မိမအမျိုးနဲ့ယေရှုခရစ်တော်ကိုရောကိုယေရှုတင်တယ်ကိုရောရဲ့အောင်မြင်ခြင်းကဒီသားသမီးတွေအောင်မြင်ခြင်းဖြစ်တယ်ကိုရောရဲ့ victory ကိုရောရဲ့အောင်မြင်ခြင်းဒီသားသမီးတွေအောင်မြင်ခြင်းဖြစ်တယ်ကိုရောရဲ့ကြွယ်ဝခြင်းဒီသားသမီးတွေရဲ့ကြွယ်ဝခြင်းဖြစ်တယ်ကိုရောရဲ့ချမ်းသာခြင်းဒီသားသမီးတွေရဲ့ချမ်းသာခြင်းဖြစ်တယ်ကိုရောရဲ့ချစ်ခြင်းဒီသားသမီးတွေချစ်ခြင်းခံရဖို့အတွက်ဖြစ်တယ်အိုးအဘဘုရားယေရှုတင်တယ်ဒီနေ့ဒီကိုခန္ဓာကိုဒီလောကမှာခေတ္တအသက်ရှင်တဲ့ဤကိုခန္ဓာကိုယေရှုဖျားအသုံးပြုပါတန်ရှင်တော်ဝိညာဉ်ဖျားအသုံးပြုပါတန်ရှင်တော်ဝိညာဉ်ဖျားအသုံးပြုပါဟာလေလုယာမာနရဲ့အမှုကိုပယ်ဖျက်တော်မူပါမွေဆိုးရဲ့အကြံကိုပယ်ဖျက်တော်မူပါမွေဆိုးရဲ့လောက်ရတဲ့ကိုဖယ်ရှားတော်မူပါမွေဆိုးရဲ့မြို့ရိုးတွေကိုဖြိုချပေးသနာတော်မူပါဟာလေလုယာဟာလေလုယာအိုအဘဖျားကိုရောကိုယေရှုတင်တယ်ကိုရောနာမတိုင်းပုံကြည့်ပါစေအနန္တတကုရှင်ထာဝရဖျားဖြစ်တော်မူသောအရှင်ယေရှုခရစ်တော်ယေရှု၎င်းအဖခင်မိတော်ကြီးမားတော်ချစ်ခြင်းမြတ်၎င်းတန်ရှင်တော်ဝိညာဉ်တော်ဖျား၏မိတ္တာဖွဲ့မှုနဲ့ပိတ်သိက်ကောင်းခြင်းမင်္ဂလာတခုချင်းစီတိုင်းတို့ဒီကိုရီးယားသားသမီးတယောက်စီတိုင်းပေါ်မှာယခုမှစ၍ကာလအစဉ်ဆက်တယောက်တည်ရှိတည်နေပါစေသောအာမင် praise the Lord ဖျားရှင်ကောင်းချီးပေးပါစေအာမင်ရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေ shalom hallelujah amen